coronavirus khu se ka be ka la twein latin america data twa atwa la kan tat tha chain ma ain twin a chang phat mu a chain twin re po mhaw mait la de lu writer twein thana ga yee da bare data ha nit sin amyu thami tan 30 law yau bines sanyar a chang phat mu ne ka ma a chang phat mu re ko yin si khan ya de data le phit de lu writer twein thana ga so bare coronavirus khu se ka be twein data twein myu re phit de binwe eris ka ni la bes san diego sao pa lo ne ဘိုဂိုတာမြို့တွေမှာရွေးစရာမရှိဘဲမိသားစုတွေလူတွေဟာမရှိမဖြစ်ဂုံစီတွေဝယ်ဖို့ ਨੇ အရေးပေါ်အခြေအနေအတွက်အပြင်းထွက်နိုင်ပြီးကြံတဲ့အခြေအနေမှာအိမ်တွေတက်မှာပြိမ့်မိနေပါတယ်အတော်လားကန့်သက်ချက်ကြောင့်အမျိုးသမီးတွေဘောအိမ်တွေအကျန်းဖက်မှုမြင့်စေတယ်လို့အစိုးရရှေ့နေတွေအမျိုးသမီးလှုပ်ရှားသူတွေကုလသက်မကနဲ့ဇာကန်ထောက်ပါရေးအဖွဲ့အစည်းတွေအားလုံးကပြောဆိုပါတယ်အာဂျင်တီးနားနိုင်ငံမှာအကျန်းဖက်ကန်ဇာကန်တွေအတွက်အရေးပေါ်ဖုန်လိုင်း139လိုင်းကိုထားပေးပါတယ် ဒါကြောင့်အစောပိုင်းကတည်းကအေဘရယ်လာမှာအကူအညီတောင်းမှု69ရာခိုင်နှုန်းအထိတိုးတက်လာတယ်လို့ဆိုပါရစေ။ကဗေးအတွင်အမျိုးသမီးတွေအသက်ခံရမှုအတွက်တရေဝင်ဂိန်းခဏန်းတော့မရှိသေးပါဘူး။ဒါပေမဲ့လေးလာရဲ့အစည်းအဝေးခန်းစားတစားောင်ကတော့အကြမ်းဖက်ခံအရေးအတွက်အကြမ်းဖက်အပြင်းနှစ်ဆတိုးလာတယ်လို့အစည်းအဝေးခံပါတယ်ခင်ဗျာ။